มิงลาบ่ามิงลาบ่าสินิตาเมสินิตาเมโอเคจนอดีวอล์กอินสเตกเลยไกลมีทําไปเนาะอีบะไปมาเป็นเนาะโอเคเนาะเนี่ยอ่าซอยเองไหนรู้พอบาได้จนอัตตะก็รอ22นี่สิบาไปลูกจนอลุกันก็รอจนไหนๆบาได้ลูกอจอเปลี่ยนมาเนาะจอเปลี่ยนไหนๆบาได้จนดิเนสิซาไปรอสักคนซะชิละบ่เนาะไอ้เหยมาซะผิดเด้ ဖြစ်ဖြစ်ချင်းမှာတော့ကျွန်တော်စိတ်ဓာတ်အရင်ကြတယ်ဘာဖြစ်စောကျွန်တော်ကအမြင်ပွားနေလာခဲ့တဲ့အတွက်အဲ့လိုချက်ချင်းပြောင်းလာဖြစ်တဲ့အခါမှာစိတ်ဓာတ်အရင်ကြတယ်ဒါမဲ့ကျွန်တော်မိသားစုနဲ့တငယ်ချင်းတွေဖေးမှန်မှုကြောင့်ကျွန်တော်ခုချိန်ထိရည်တည်နိုင်ခဲ့တာပေါ့နော်လူပညာနဲ့ပတ်သက်ပြီးမမရရရှိခဲ့တာတော့အဲ့နောက်ထောင်းဆက်ခွန်ဘောနောင်းဆက်ခွန်ကုနဲ့မှာအပြည့်ပြည့်ဆ
ပေါ်မွေးကြည့်တယ်ပြီးတော့မှကျွန်တော်ဖုန်းကြည့်တယ်အတီးပိကိန်းနေပါတယ်ဆော့တဲ့ခါမျိုးကျတော့အားရရနေပြီးတော့မှဖြစ်တာပေါ့မျက်စိအာရုံကြောအားနေပြီးဖြစ်တာမျက်လုံးကဘယ်ဘက်လာညာဘယ်လာတပတ်ဘယ်လုံးလဲညာဘက်ကလုံးဝမမြင်တော့ဘူးဩဘယ်ဘက်ကတော့အရေးအယောင်နေပါတယ်ပြင်ရသေးရဗျအင်းဩအဲ့တော့မောင်လေးဒီနေ့ပြိုင်ဖို့အတွက်ကဘယ်သင်းလေးရွေးလာလဲအာပြိုင်ဖို့အတွက်ကအလင်းတက်
ဟုတ်ပြီအဲ့ဒါဆိုရင်မောင်လေးအစင်းသင်းဖြစ်ပြီဆိုလို့ရှိရင်တိုင်လို့ရပါပြီနော်ဟူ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 
Let's go.